အနီယောင်ဖောင်အသစ်နဲ့ထွက်လာတဲ့နာရီတို့ကြောင့်ဘရူတိုရောဆတ်စကဲပါအံ့ဩသွားကြပြီးများပြားလာတဲ့ချာကရာတွေကြောင့်အီရှီကီပါအနှဲငယ်လန့်သွားခဲ့ပါတယ်။သူ့ကိုတိုက်ခိုက်နေရင်တော့ဘရူတိုကိုဘေကင်းရရွှေ့ပေးလိုက်ပြီးအီရှီကီရဲ့တိုက်ခိုက်မှုတွေကတစ်ချက်မှမထိတော့တဲ့ပြင်နာရီတို့ရဲ့တစ်ချက်ကအရင်ထက်အများကြီးပိုအားကောင်းလာတယ်ဆိုတာရိပ်မိသွားပါတယ်။ဒီစွမ်းအားကိုဘေရီယွန်မောလို့ခေါ်ပြီးအသုံးပြုသူရဲ့ချာကရာနဲ့ life force တွေကိုတက်တန်းမကုန်မချင်းကုန်ကျွမ်းအနေနဲ့အဓိကလောင်ကျွမ်းအသုံးပြုတာဖြစ်လို့မလိုအပ်တဲ့ဂျူစုတွေအကွက်တွေထုတ်မသုံးမှသာဒီဘေရီယွန်မောကိုအချိန်ကြာအသုံးပြုနိုင်မှာဖြစ်တဲ့အကြောင်းခူရာမာကပြောပြလိုက်ပါတယ်။နာရီတိုကိုတစ်ချက်မှတော့ထိအောင်မထိုးနိုင်တော့တဲ့အီရှီကီကလည်းဒေါသထွက်လာပြီးနာရီတိုကသူ့ရဲ့လေးလံလာပါတယ်ဆိုတဲ့ကုမာတုံးတွေကိုတော့အသာလေးပြန်ပြနေရဲ့ပြင်သူ့တက်လုံးဝမြန်တဲ့အချိန်နဲ့တက်ခိုက်နေရကြောင်းမယုံနိုင်တော့အီရှီကီကိုကအသာစီးရနေတဲ့နာရီတိုရဲ့ဂျူစုကဘာလဲဆိုတာဆာစကဲလည်းစဉ်းစားမရဖြစ်သွားခဲ့ပါတယ်။အနာကတ်ချင်တဲ့အီရှီကီကမြောက်ခွက်ကိုအားရပါရအထိုးခံလိုက်ရပြီးရှယ်ရင်ငယ်နဲ့တော့မနဲ့လိုက်ကြည့်ရတဲ့တုတ်ချောင်းတွေကိုနာရီတိုကလက်နဲ့အသာလေးဖမ်းပြနေရဖြစ်ပါတယ်။အီရှီကီကဒီလောက်ကြီးမားတဲ့အစွမ်းကိုနာရီတိုဘယ်ကရတာမှမသိတဲ့အတွက်ဒေါပလာခဲ့ပြီးလူသားစနိမ့်တော်ဝါတွေလုံးဝမရှင်းနိုင်ပါဘူးဆိုတဲ့အိုဆူဆူကီမျိုးနဲ့ဝင်တရက်ကိုတဲအိတ်ထိုးသလိုစိတ်ကြိတ်တမနေရပြီးသူ့ကိုကြတစ်ချက်မှပြန်ထိခိုက်အောင်လုပ်လို့မရသေးရကြောင်းအီရှီကီလည်းတဖြည်းဖြည်းနဲ့အသေးခိုက်လာခဲ့လို့ဖြစ်ပါတယ်။နာရီတိုကတော့နတ်ဖျားပါဆိုတဲ့ကောင်ကိုလုံးဝနားကြိတ်မပေးပဲပဲနဲ့တစ်ချက်ချင်းအကြိုက်ပစ်ထည့်ပေးနေပြီးသူ့ရဲ့ signature racing gun ကိုလည်းတစ်ခေါက်လောက်စားခိုင်းလိုက်ပါတယ်။ချီကီကတော့လက်ရှိအချိန်မှာပြေးမပြေးခွေးဆိုတဲ့အနေအထားရောက်တော့မှဖြစ်ပေမဲ့ဂျုံရဲ့အနာကလာရဲ့နေရာတွေကလည်းခန္ဓာကိုယ်အတွင်းလေးကနေနာကျင်မှုကိုစတင်ခံစားလိုက်ရပါတယ်။ခါဝါကီကတော့နေတွဲချာကရာစီးစင်းရဲ့လက်ကိုပဲစိတ်ပူစာနဲ့ထိုင်ကြည့်နေရဖြစ်ပြီးအားနည်းလာတဲ့တတမမြောက်ရဲ့ချာကရာကိုလည်းတဖြည်းဖြည်းခံစားလာမိခဲ့တာဖြစ်ပါတယ်။နေတွဲနှလုံးခုန်တဲ့ကပုံမှန်မဟုတ်ပဲအားနည်းလာတဲ့အတွက်အရှိကီကလည်းအဲ့လောက်ကြီးမားတဲ့စွမ်းအားကိုရဖို့ပြန်ပေးဆက်ရတာကအသုံးပြုသူရဲ့ life force တနည်းအားဖြင့်နေတွဲတက်တန်းဆိုတာရိပ်မိသွားခဲ့ပါတယ်။အဲအကြောင့်သူ့ဘက်ကနေအခွင့်အရေးရပြီးအထင်နဲ့စင်ကြံကြံနေရဲ့ချိန်သူကိုယ်တိုင်ရဲ့ခန္ဓာကိုယ်ကလည်းရုပ်ရည်ကြီးအခြေအနေမကောင်းတော့တာကိုရိပ်မိလိုက်တယ်လို့ပြိုင်နေနေတူကထပ်ပြီးတိုက်စစ်ဖွင့်လာနေမှာဖြစ်ပါတယ်။ဘယ်ရီယမိုးရဲ့လောင်စာကယူဇာရဲ့တက်တန်းကိုအလင်းအမြန်တိုးစေတာဖြစ်ပေမဲ့ချာကရာဆိုတာကလည်းတယောက်နဲ့တယောက်ဆက်ဆက်နေတာဖြစ်လို့နေတူရဲ့ထိုးချက်တိုင်းအီရှီကီကိုထိနေအီရှီကီရဲ့တက်တန်းကလည်းအလားတူကျဆင်းနေပဲဖြစ်တဲ့အကြောင်းခူရာမာကရှင်းပြခဲ့ပြီးသားဖြစ်ပါတယ်။အဲအကြောင့်တဖြည်းဖြည်းအားလဲလာရဲ့နေတူရဲ့လက်တီးကမပြင်းထန်တော့ဘူးဆိုရင်တော့ထိုးချက်တွေထိမိနေရဲ့အီရှီကီရဲ့တက်တန်းကလည်းတဖြည်းဖြည်းဖင်လာကလာခဲ့ပြီးဖြစ်ပြီးတရက်ခွဲလောက်ကြံရသေးမဲ့အချိန်မှာနိုင်ဝက်အထိပြုတ်ကျလာတာကိုအီရှီကီကလည်းဂရိထားမိလိုက်ပါတယ်။ဒါပေမဲ့နေတူကိုစက်မတိုက်ပဲထွက်ပြေးလို့လည်းမရရကြောင်းအီရှီကီကစုံလဲစုစားလဲယူရမယ့်အခြေအနေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။တိုက်ပွဲကြာလာတဲ့ညနေတူရဲ့ဘီရီမုတ်ကအားနေလာတဲ့အချိန်သူတို့နှစ်ယောက်ထိကပ်နေအောင်အီရှီကီကခါဝါကီရဲ့ချာကိုရာကိုနေတူရဲ့ညာလက်ကတစ်စင်တီနီယာကိုခန်းစားမိသွားတဲ့အတွက်စပိတ်တိုင်းညင်စုနဲ့နှက်ဆွဲလိုက်ပါတယ်။ခါဝါကီကိုသာအီရှီကီရသွားပြီဆိုရင်အကုန်လုံးပွဲပြီးသွားပြီဆိုတာကိုလည်းအာမန်ဒိုကသိလိုက်ပြီး US နိုင်ငံ location ရတဲ့ VPN မဆိုခန်းကြည့်ပေးခြင်းဖြင့်ကျွန်တော်ကိုဝင်ရအောင်ကူညီပေးနိုင်တာမို့လို့တစ်ဖက်တစ်လမ်းကနေ VPN အသုံးပြုရုံနဲ့ဗီဒီယိုလေးတွေကို support ပေးဖို့တောင်းဆိုချင်ပါတယ်။အီရှီကီရဲ့တက်တန်းကလက်ရှိမှာ9မိနစ်လောက်ပဲကြံတော့တာဖြစ်လို့အဲ့ဒါကိုရေးမိရဲ့ခါဝါကီရတယ်သူ့အပေါ်ခါမှပြန်ထည့်ပေးလို့မရအောင်နိုင်တို့ပြောတဲ့အတိုင်းပြေးဖို့ပဲရွေးချယ်လိုက်ပါတယ်။ဒါပေမဲ့ဗျာကုတ်ကန်ရှိနေရကြောင်းဖမ်းမိသွားတဲ့အချိန် Sasuke ရဲ့ Rinnegan နဲ့နေရာလဲပေးလိုက်ပြီးတနေရာမှာတောင်းပုံးနေဖို့နဲ့ဗျာကုတ်ကန်ကတော့ဖောက်မမြင်နိုင်တဲ့ဓာတ်ငွေမီးကိုပုံကို Sasuke ကသုံးပေးလိုက်ပါတယ်။အဲဒါကြောင့်လည်း Ishiki အကြက်ရိုက်သွားတဲ့အတွက်လက်ကျန်မိနစ်အနည်းငယ်အတွင်းမတွေ့အောင်လက်ရှာရတော့မှဖြစ်ပြီးသူမမြင်ရတဲ့နေရာတိုင်းကိုပါဖြစ်